အမေဆွေမျိုးအလုံးကိုမင်္ဂလာပါလို့ယေရှုခရစ်တော်ရဲ့နာမတော်မျက်နိုင်နှုတ်ခွန်းဆက်သားပါတယ်ဒီကနေ့တော့ချမ်းသာရစေသောဤဆုရကောင်းခြင်းလေးနဲ့ဝင့်ငှတ်တော်မှာဖြစ်ပါတယ်လူတိုင်းမှာထိုင်းရွေ့ရတဲ့ဝန်အမျိုးမျိုးရှိနိုင်ပါတယ်တချို့ကနောင်တမလို့မှာကောင်းရာရောက်ဖို့အတွက်ဘာသာတရားရဲ့ဝန်တချို့ကြတော့မိသားစုရဲ့စောင့်အနည်းဝန်တချို့ကြတော့တာသမီတို့ရဲ့ပညာရေးဝန်တချို့ကြတော့မိမိကိုယ်ရန်ရဲ့ ကျမရဲ့ဝစသဖြင့်လူတိုင်းမှာထမ်းရွရရတဲ့ဝင်ကိုစီရှိတတ်ပြီတော့မှာထူဝင်ကြောင်းပင်မနေကြကြောင်းတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်သင်ထမ်းရွရရတဲ့ဝင်ဘာရရှိပါတည်းထူဝင်ကြောင်းပင်မဆင်းရပြီတော့လက်ပန်းကြနေပြီလား။တရင်ကောင်းပြောပြချင်းပါတယ်။ရှင်မတဲခရွန်ချန်ခန်း7628မှာဝင်၄ွေပင်မတော့တူအပေါင်းတို့ငါထမ်းတို့လာကြတော့ငါတိချမ်းသာပေးမီလို့ပြောတာတွေ့ရပါတယ်။ ဒါကြောင့်ချမ်းသာရဖို့အတွက်ယေရှုစီကိုလာပါ။ဘယ်လိုလာရမလဲဆိုရင်တော့တိုင်းရရတဲ့ဝင်ကြောင်းပင်မရှင်ရဲ့ဒုက္ခရောက်နေတဲ့ငါဘွားကိုယေရှုဖះကချမ်းသာပေးမယ်ဆိုတဲ့ယုံကြည်သောစိတ်နဲ့ယေရှုဖះစီကိုလာရမှဖြစ်ပါတယ်။ယေဗေခံ၁၁စပ်၁၆ကိုကြည်ပါ။တရားစီရင်မှုကာဣနာရဲ့အိမ်ကိုတွွားတဲ့တခင်ယေရှုနဲ့လူအုပ်ကြီးက လိုက်ပါလာကြတဲ့အခါမှာတလန်းလုံးကိုတော့ကိုထိခိုက်တိုက်မိကြရစွတော့တွေ့ရတယ်။ထို့အချိန်မှာ12ရက်ပတ်လုံးတွေးတုံ့ဆွဲပြီးတော့မှ6ခုပြင်မဲ့လဲရှင့်မြတ်တော့အဥ္စာငွေချီးကြုံတဲ့အပြင်မှာယောဂပူဆိုးလာပြီးတော့မှဘယ်လိုဆရာဝန်နဲ့ပဲဆေးစရာနဲ့ပဲကိုကိုမပြောက်နိုင်နဲ့အမျိုးသမီးလေးတစ်ယောက်ဟာကိုရော့ရဲ့အဝတ်တော်ပဝါကိုတို့ရင်ချမ်းသာရမယ်ဆိုရက် ယုံကြည်တဲ့စိတ်နဲ့တွุလိုက်တာချမ်းသာရတော့တယ်ဆိုတော့တွေ့ရပါတယ်လူပေါင်းများစွာကကိုရိုနာကိုလိုက်ကြတယ်ကိုရိုနာကိုထိတ်ခိုက်တိုက်မိကြတယ်ဒါပေမဲ့သူတို့ဟာချမ်းသာမရကြပါဘူးအဝတ်တော်ပဝါကိုတွို့တဲ့အမျိုးသမီးတဦးတည်းကိုသာကိုရောကငှတ်သမီးမစိုးရင်နေတည်ယုံကြည်ခြင်းနဲ့တည်အနာကိုငြင်းဆေပြီးညင်ဝက်စွာတွားတော့လို့ပြောတာဖြစ်ပါတယ် လုကာခန်း၈စာပိုဒ်၄၀မှ၄၈ထိကိုကြည်ပါ။ဒါကြောင့်ကိုရစီကိုသင်လာတာဟာကိုရပါလောက်မလဲဆိုတော့ကိုတိတ်ချင်းမြင်ချင်းလို့လား။ဒါမှမဟုတ်ချမ်းသာရပ်ဖို့လား။ကိုတော့ကိုထိခိုက်တိုက်မိနေတာလား။တို့ထိတာလားဆိုတော့ကိုကိုပြန်လဲဆွစီဖို့လို့ပါတယ်။ဆူရကတော့တန်းစာပတ်ဆူဒေါင်းချင်သိကောင်းပါတယ်။ထုံနေတူဖျားကြောင်းတတ်တာ စဘောရဖို့ထဲရာအလုံးငွေလူတာချင်းမကိုကွာတိတ်ကောင်းပါလေဒါပဲဘယ်လိုရွေချဲ့နဲ့လို့တယ်ဆိုရဲစိတ်တပေါကူဘုရားသခင်ကကြည့်တယ်ဆိုတာမမေ့ပါနဲ့တုတ်တန်ချာခါ27စပိုက်နှစ်မှာလူတို့ဒီမိမိတို့ခြင်းမရတော့အချင်းတို့ကိုနှက်သက်တည်းထာဝရဘုရားမူကစိတ်နှလုံးတို့ကိုချိန်တော်မူ၏လို့ပြောတာတွေ့ရတယ် ဒါကြောင့်ဓမ္မမေဆွေဒီနေ့ဒီနှုတ်ကပတရားတော်ကိုကြားအချိန်ရစပီးဘုရားသခင်ရဲ့ခြေကိုတင်လာရင်ချမ်းသာရမယ်ဆိုတဲ့ယုံကြည်တဲ့စိတ်နဲ့လာပါဒါဆိုရင်တကယ်ချမ်းသာရမယ်လို့ကျွန်တော်ခွန်အားပေးတွန်းရပါတယ်မာသဲခန်းစာလေးစာပိုဒ်35မှ36မှာကန်းတပက်တို့ကိုးလင်ကိနီဒရ်နေတို့ယောက်ကြိုက်ထိုရက်သားတို့ဒီမျက်နာတော်ကိုမှတ်မိလင်ပဝန်းကျင်အရက်ရှိသည်မြတ်သူရှင်လှတ်သည်ဖြင့် လူနာရှိရမြတ်တို့ကိုစောင့်ခဲ့၍အဝတ်တို့ဘဘွားကိုမြတ်တာတွေ့ရပါမည်အကြောင်းအခွင့်တောင်းကြဤတို့သည်မြတ်သောသူတို့သည်လဲချမ်းသာရကြ၏လို့တွေ့ရတယ်ဆူရာကတော့ယေရှုဖရာရဲ့အကြောင်းကိုတည်တဲ့လူတွေကအနာရောဂါနှိပ်စက်လို့ဝင်လေးပင်ပန်းနေတဲ့လူတွေကိုယေရှုဖရာစီကိုလာဖို့တွေ့ဖိတ်ခေါ်ကြပြီတော့မှပို့ဆောင်ပေးကြတယ်အရုံကြည်တော်စိတ်နဲ့လာတဲ့သူအလုံးလဲ ချမ်းသာရကြတယ်လို့ပြောနိုင်ခြင်းဖြစ်ပါတယ်။ဒါကြောင့်ဓမ္မမေဆွေကျွန်တော်လက်တင့်ကိုဖိတ်ခေါ်အပ်ပါတယ်။ဝင်လေးပင်မနဲ့တင့်ရဲ့ဘုရားချမ်းသာရဖို့တွေ့ယေရှုဖះစီကိုလာပါ။တင့်ရဲ့ဘုရားဝင်ထုတ်ဝင်ပိုးတွေကဘာတွေလဲ။ကြမ်းမာ ई ပြည့်တနာလား၊ဈေးပွဲပြည့်တနာလား။အိမ်ထောင်ရေးပြည့်တနာလား၊အကျင့်စာရိတ္တယွယွမှုပြည့်တနာလား။ဘယ်လိုပြည့်တနာဝင်ထုတ်ဝင်ပိုးတွေလဲ။ ဘယ်လိုပြန့်နာဝင်ထုတ်ဝင်ပိုးပဲဖြစ်ဖြစ်ယေရှုဖုရားချမ်းသာပေးနိုင်တယ်ချမ်းသာပေးမယ်ဆိုတဲ့ယုံကြည်တဲ့စိတ်နဲ့ယေရှုဖုရားစီကိုလာပါပြောချင်တာကတော့ယေရှုဖုရားကိုအကူညတောင်းမှဆွတ်တောင်းလိုက်ပါတကယ်ချမ်းသာရလိမ့်မယ်လို့ကျွန်တော်ခေါ်ပေးတတ်တွားပါတယ်ယေရှုဖုရားရဲ့ခြေဥတော်ကြောင့်ကျွန်တော်ကိုယ်တိုင်လည်းဝင်ထုတ်ဝင်ပိုးပေါများစွာကနေချမ်းသာရတဲ့သူဖြစ်ပါတယ် ထိ do, ano, ုနေ့တူကျွန eh, ်တော်စွတောင်းပေးလို ang, ့ယေရှုခရစ်တေ le, ာ်ရဲ့ခြ no, ano, ေတော်ကြ ko, ောင့်လူပေါင်းများစွာလေသူတ e ို့ဝန်ထုပ်ဝန်ပိုးကနေချမ်းသာရကြတယ်ဆိုတော့တွေ့ရပါတယ်။ဒါကြောင့်သင်စွတောင်းပေးမယ်လေချမ်းသာမရဘူးဆိုရင်တော့ကျွန်တော်စွတောင်းပေးချင်ပါတယ်။ကျွန်တော်ဖုန်းနံပါတ်396 00239690 0000239690ကိုဆက်သွယ်လိုက်ပါ အလုံးကိုကြိုဆိုပါရယ်လို့ပြောကြရင်လည်းနှုတ်ခွချပါရယ်ဒီနှုတ်ခွတ်တော်ကိုနှထားပေးသေးရင်လည်း line share လုပ်ခြင်းအဖြစ်အမှုတော်မြတ်မှာပာဝန်ကျပါလို့ကျွန်တော်တိုက်တွန်းပါရယ်အလုံးကိုဖျာသခင်ဆက်လက်ပို့ဆောင်ကောင်းချီးပေးပါစေအာမင်